ကဲအားလုံးမင်္ဂလာပါဒီနေ့ပေါ့နော် Adobe Premiere Pro 6 2020ထဲမှာfootage တွေကိုဘယ်လိုထည့်မလဲဆိုတဲ့သင်ခန်းစာလေးကိုဒီ video file သင်ခန်းစာ file လေးတွေမှာရှင်းပြပေးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့YouTube channel ကိုစင်စမပြလေ့လာရှင်နေဆိုရင်တော့ MITDC channel ကို subscribe လေးလုပ်ထားပေးပါကဲဒါဆိုရင်ကျွန်တော်တို့ Adobe Premiere Pro 6 2020ကိုစလို့ရပါပြီကဲဒါဆိုရင်တော့ကျွန်တော်တို့ဒီနေရာမှာ right click ထောက်ပါတယ် right click ထောက်ပြီးတော့ new bin ဒါဆိုတော့ new bin ယူမယ်ပေါ့နော် new bin ယူတဲ့အခါမှာကျွန်တော်တို့ကright click ထောက်ပြီးတော့ new bin နှိပ်ပေးရပါတယ်သို့မဟုတ် file ကနေပြီးတော့ new အဲ့မှာ bin ဆိုပြီးတော့နှိပ်ပေးရပါတယ်သို့မဟုတ် control B နှိပ်လို့ရပါတယ် control B နော်အဓိကဒါတွေကိုကျွန်တော်တို့မလုပ်ခင် sequence တစ်ခုယူပါမယ် sequence တစ်ခုယူမယ်ဆိုရင်keyboard ပေါ် control N ကိုနှိပ်ပေးရပါတယ် control N project ကတော့ကျွန်တော်တို့အရင်ယူထားတဲ့ဟာရှိပါတယ် sequence ပြီးမှ bin ယူပါတယ်เนาะ sequence တစ်ခုယူပါမယ် sequence မှာကျွန်တော်တို့လိုချင်တဲ့ sequence ကဘယ်လိုမျိုးလဲ ABCHD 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 180 P60 P60 เนาะ P60 နဲ့ရိုက်တာလားသို့မဟုတ် P30 နဲ့ရိုက်တာလားABCHD ပေါ့เนาะအဲ့မှာP နဲ့ရိုက်တဲ့ဆိုရင်180 P ရှိမယ်နောက်ပြီးတော့ဒီ180 I ဆိုပြီးတော့ရှိမယ် I25 I30 I30 60 I ဆိုပြီးတော့ရှိပါတယ်เนาะနောက်ထပ်တစ်ခုကဒီနေရာမှာ180 P ရှိပါတယ်920 P ဆိုပြီးတော့လည်းရှိပါတယ်920 P အဲ့လိုမျိုးပါပဲကျွန်တော်တို့အသုံးပြုမဲ့ sequence ကဘယ်လောက်လဲပေါ့နော် sequence မှာ180 P 60ဆိုပါစို့เนาะအဲ့လိုဆိုရင်ကျွန်တော်တို့ဒီထက်ကကြိုက်နေတဲ့ဟာလေးတစ်ခုပေါ့နော်ကိုယ့်ရဲ့ကင်မရာမှာကိုယ့်ရဲ့ကင်မရာဘာနဲ့ရိုက်ထားလဲပေါ့နော်အဲ့ဒါတွေကိုရွေးချယ်ပြီးတော့ဒီနေရာမှာအသုံးပြုလို့ရပါတယ် ABC HD 1080 P30 P30 ဆိုတာဒီနေရာမှာ square pixel square 29.97 frames per second ပေါ့နော်တစ်စက္ကန့်မှာ frame 29.99 frame နဲ့တော့တာပါကဲဒီဘက်မှာကြတော့ preset description တွေပြပေးတယ်ဒါကိုရွေးလိုက်လို့ရှိရင်ဒါကဘယ်လိုဒါကိုရွေးလိုက်လို့ရှိရင်ဒါကဘယ်လိုဆိုပြီးတော့เนาะaudio setting မှာ sample rate က4800 sample second ပေါ့နော်အဲ့ဒါလေးတွေကိုကျွန်တော်ဒီနေရာမှာ P30 ကိုရွေးမယ်ဆိုပါတော့နော် P30 ကိုရွေးပြီးတော့လိုချင်တယ်ဆိုရင်ဒီမှာ sequence name sequence ကိုနာမည်ပေးလို့ရပါတယ်ဒါကျွန်တော်ကတော့ဒီမှာ sequence လိုပဲသူတိုင်းပဲထားမယ်01ပေါ့နော်01ဆိုပါတော့ကိုပေးရှင်နေဆိုရင်လည်းပေးလို့ရပါတယ် MITDC မြန်မာလိုဖြစ်နေတယ်MITDC နော် MITDC sequence 01ဆိုတော့ okay ဒါဆိုရင် sequence တစ်ခုရလာပြီ sequence တစ်ခုရလာပြီအဲ့ sequence ရလာမှသာလည်းဒီမှာ timeline ပေါ်တာဖြစ်ပါတယ်နော်အလုပ်လုပ်လို့ရတာဖြစ်ပါတယ်အဲ့နေရာဒီနေရာမှာ video 1 audio 1 audio 2 audio 3 audio 4 audio 5 audio 6တွေကိုဖြုတ်ထားလို့ရပါတယ်ပြီးမှအဲ့နေရာမှာ right click ထောက် new bin လုပ်လို့ရပါတယ် bin တစ်ပေါ်ပါတယ် new search bin a new item ဆိုပြီးတော့ရှိပါတယ်အဲ့ဒီမှာကြတော့အများကြီးထည့်လို့ရတာပေါ့နော် color matte တို့ HD version 3တို့နော် version 3 black video တို့ပါတို့နော်အဲ့လိုမျိုးမိမိတို့ကြိုက်နေတဲ့ရာကိုရွေးချယ်ပြီးတော့ထည့်လို့ရပါတယ်ဒီနေရာမှာကြတော့ new bin တခုလုပ်ပါမယ် bin လုပ်တယ်ဆိုတာ bin folder လုပ်တာပါ folder ဆောက်တာကိုဒီ Adobe Premiere မှာ bin ခေါ်တယ်လို့ပဲခေါ်ပါတယ် new bin အဲ့မှာ video လို့ပဲနာမည်ပေးပါ video ကဲဒါဆိုရင်ဒီနေရာမှာကျွန်တော်တို့က video ကို double click နှိပ်လိုက်တယ် video double click နှိပ်ပြီးတော့ right click ထောက်ပြီးတော့ import ဆိုပြီးတော့ဒီ footage တွေကိုထည့်လို့ရပါတယ် import footage အဲ့နေရာမှာကိုကဘယ်နေရာမှာတင်ထားလဲပေါ့နော် videos ဒီ video လေးတွေကိုထည့်ပါမယ် shift နဲ့နှိပ်ထားမယ်ပြီးရင် open နဲ့ထည့်လိုက်လို့ရှိရင်ဒါဆိုရင်ဒီနေရာမှာ video တွေရောက်လာပြီဘယ်ဆုံးမယ်ဆိုရင်ဒါလေးကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီ video ကိုအသုံးပြုရှင်နဲ့ကြည့်ရှင်နဲ့ဆိုရင်တော့ double click နှိပ်ပေးရမှာဖြစ်ပါတယ် double click နှိပ်ပြီးတော့ဒီနေရာမှာ video က1 2 3 4 5 6
ခွန်ရှစ်ကို30ဆိုပြီးတော့ရှိပါတယ်အဲ့နေရာမှာကျွန်တော်တို့က name name နဲ့နေပြီးတော့တောတာပါ name နဲ့တောတာဆိုတာဥမာ1 2 3ရှိလို့ရှိရင်3လာမယ်4 5 6အဲ့လိုမျိုးအစဉ်လိုက်တောတာကိုဒီနေရာလေးမှာထောက်ပါတယ် saw icon ဆိုတဲ့နေရာမှာ name media type media start level selected good short sing short and sing မိမိတို့တောရှင်တဲ့အနေအထားလေးတွေကိုဒီနေရာမှာအသေးစိတ်တောလို့ရပါတယ်ကဲဒါဆိုရင်အခုကျွန်တော်တို့ကကဲဒါဆိုရင်တော့ဒီနေရာမှာဗီဒီယိုဖိုင်တွေရလာပြီပေါ့နော်ဒါကိုကြိုပြီးတော့ကြည့်ရှင်နေဆိုရင် double click နှိပ်ပေးရမှာဖြစ်ပါတယ်ဒါကကြတော့ source monitor ဖြစ်ပါတယ် preview monitor ပေါ့နော်ကျွန်တော်တို့ဒီနေရာမှာdouble click နှိပ်လိုက်လို့ရှိရင်ဒီဘက်မှာမြင်တွေ့ရတာပေါ့နော်သူ့ကို play ကြည့်လို့ရပါတယ်ဘာကလေးဆိုတာပေါ့နော်နောက်ထပ်တစ်ခု play ကြည့်ပါတယ်နောက်ထပ်တစ်ခု play ကြည့်ပါတယ်ဒါ one frame by frame တော့တာပါ frame by frame ဒါကြတော့ go to in ဆိုတာအစားကိုတော့တယ်ဒီဘက်မှာကြတော့အဆုံးကိုတော့တယ်အစ end ပေါ့နော်ဒါကြတော့start ပေါ့နော်ဒါကြတော့ frame by frame တော့ခြင်းဖြစ်ပါတယ်ဒါဆိုရင်ပြီးရင်ဒီဘက်မှာ frame by frame ဒီဘက်မှာကြတော့အစားကိုတော့မယ် frame by frame တပင်ချင်းစီကိုတော့ခြင်းဖြစ်ပါတယ်ကျွန်တော်ဒီနေရာမှာဆွဲထည့်မယ်ဆိုရင်ဒီတိုင်းဆွဲထည့်လိုက်လို့ရှိရင် video audio ဆိုပြီးတော့ဒီကနေဆွဲထည့်လို့မရဘူးဒီနေရာမှာဒီမှာနော်ဒီတိုင်းဆွဲထည့်လို့မရဆွဲထည့်မယ်ဆိုရင် video ထည့်မလား audio ထည့်မလားနှစ်မျိုးရှိတယ်နော်နှစ်မျိုးခွဲထည့်လို့ရတယ်ဥပမာ video ကြီးပဲယူမယ်ဆိုရင်တော့ဒီ video ကို V1 မှာရှာပေးရမှာဖြစ်ပါတယ် V1 ကဲဒါဆိုရင်ဒီနေရာမှာ clip mismatch warning ဆိုပြီးတော့မေးပါတယ် this clip does not match the sequence setting change sequence setting to match the clip setting ဆိုပြီးတော့ရှိပါတယ်ဒီ always ask ကိုအမှန်ရှိကိုဖြုတ်ထားပေးလို့မရပါဘူး change sequence setting ကိုကျွန်တော်တို့ရဲ့ဒီ video setting အတိုင်းကိုပေးတော့မယ်ဆိုရင်တော့ change sequence setting ကိုနှိပ်ပေးရမှာဖြစ်ပါတယ်give existing setting setting ရှိလက်ရှိနေတဲ့ setting အတိုင်းကိုတော့မယ်ဆိုရင်တော့ give existing setting နဲ့တော့ပေးရမှာဖြစ်ပါတယ်ဒါကိုအမှန်ရှိဖြုတ်လိုက်ရင်သူကဒီလိုမျိုးဘောက်လေးမမေ့တော့ဘူးတခါတည်းသူအဆင်ပြေပြေမပြေပြေသူကရှာပေးမှာဖြစ်ပါတယ်ဒါကြတော့မိမိတို့ကိုရွေးချယ်မှုပေးခြင်းဖြစ်ပါတယ်เนาะကိုက chain sequence setting လုပ်ချင်လားသူမလက်ရှိ setting အတိုင်းပဲတော့ချင်လားဆိုပြီးတော့ရှိပါတယ်เนาะကျွန်တော်တို့ကဒီ video ကလေးကဘယ်လောက်လဲဒီ video ကလေးကိုကျွန်တော်တို့ကြည့်အောင်ဒီ video ကလေးမှာကျွန်တော်တို့သူကဘယ်လောက်ထိပါနိုင်လဲပေါ့နော်source setting source setting မှာကျွန်တော်တို့ဒီနေရာလေးတွေမှာပြန်ဝင်ကြည့်လို့ရတာပေါ့နော်ဒီမှာဆိုရင် source test ရှိမယ် tick off ရှိမယ်ကျွန်တော်တို့ဒီမှာဘယ်နှခုလောက်နေပြီးတော့ကြီးထားလေပေါ့နော်အဲ့လိုမျိုးကြီးတာဖြစ်ပါတယ်အဲ့လိုမျိုးဆိုရင်ဒီမှာရွေ့ကြည့်လို့ရပါတယ်ဒါကြတော့ဒီနေရာမှာရွေ့ကြည့်လို့ရပါတယ်ဒီသုံးခုကိုထေဖူးတယ်ဆိုတဲ့ဟာလေးပေါ့နော်နောက်ထပ်တစ်ခုကဘက်ဆုပ်ပါမယ်ပြီးရင်တော့တွေ double click နှိပ်ကြည့်ပါတယ် double click နှိပ်လို့ရှိရင်ဒီမှာဆိုရင်သူက1ရောက်တော့တယ်ဒါကိုနှိပ်လို့ရှိရင်2ကိုရောက်တော့တယ်ဒါကိုနှိပ်လိုက်လို့ရှိရင်3ကိုရောက်တော့တယ်နောက်ထပ်တစ်ခုနှိပ်မယ်ဆိုရင်သူကနာမည်မတူတော့ဘူး4ကိုရောက်တော့တယ်နောက်ထပ်တစ်ခုနှိပ်မယ်ဆိုရင်သူက video clip 5ခုကိုဒီ source monitor မှာကြည့်ဖူးတယ်ဆိုတဲ့ဟာလေးပေါ့နော်ကဲ6ခုဆိုရင်လည်းသူက6ခုပေါ်ပါတယ်နော်သူနာမည်နဲ့အစင်လိုက်ပေါ်တာပေါ့နော်ကဲနောက်ထပ်တစ်ခုကကျွန်တော်တို့ဒီကနေပြီးတော့လေ folder လိုက်ဆွဲထည့်လို့ရသလိုဒီကောင်လေးတွေကို select မှတ်ပါတယ် select မှတ်ပြီးတော့သူ့ကိုဆွဲထည့်မယ်ဆွဲထည့်တဲ့အခါမှာ V1 ပေါ့နော် video 1ကိုဆွဲထည့်လိုက်တယ်
အဲ့ခါကျတော့ mismatch ကို always ask ပေးလောက်ခိုင်းတာမလို့ကျွန်တော်တို့ရွေးချယ်ခွင့်ရှိတယ်ရှင်း sequence setting လုံးမလား keep existing setting လုံးမလားပေါ့နော်လက်ရှိမူရင်းအတိုင်းပဲတင်ထားမယ်ဆိုရင် keep existing setting ကိုရွေးချယ်ပေးရမှာဖြစ်ပါတယ်နော်ဒါဆိုရင်သူကမူရင်း setting ကိုမပြောင်းမနဲ့သူကမူရင်း setting ကတော့ဒီနေထားဒီကောင်ကကြတော့720ပေါ့နော်720ဖြစ်ပါတယ်နော်720 resolution ကျွန်တော်တို့ကြတော့ setting ကိုကြတော့ 1080p နဲ့လောက်ထား p30 နဲ့လောက်ထားတာပေါ့နော်အဲ့ခါကျတော့ setting ကဘယ်လိုဖြစ်တော့လဲဆိုတော့ video ကသေးပြီးတော့သူကဒီ setting ကနေပြီးတော့ကြီးနေတာပေါ့နော်အဲ့ဆိုရင်သူကိုဒီဒါလေးတွေရောအကုန်လုံး select မှတ်ပါတယ် select မှတ်ပြီးတော့ right click ထောက်တယ် right click ထောက်ပြီးတော့ကျွန်တော်တို့ဒီနေရာမှာသူနဲ့ဖြစ်မဲ့ဟာလေးကိုရှာကြည့်ရအောင်ဖြစ်မဲ့ဟာဘယ်ဟာနဲ့ဖြစ်နိုင်မလဲပေါ့နော် set to frame size scale to frame size လုပ်ပေးလို့ရပါတယ်အဲ့လိုမျိုးမလုပ်ရင်ဘူးဆိုရင်ကျွန်တော်တို့ကသူ့ကို delete လုပ်ပါတယ် delete လုပ်ပြီးတော့ဒါလေးတွေကိုဆွဲထည့်တဲ့အခါမှာ v1 ဆိုပြီးတော့ရှာပေးရမှာဖြစ်ပါတယ်change sequence setting ကိုဒီ video နဲ့နေပြီးတော့ဒီ video setting တိုင်းပြောင်းလိုက်မယ်ဆိုရင်တော့သူက920 resolution နဲ့သူကဖြစ်သွားတယ်ဒီ video မှာရှင်းနေတဲ့အတိုင်းကိုသူက fit size ဖြစ်သွားတာပေါ့နော်ဒါဆိုရင်ကျွန်တော်တို့ဒီ Adobe Premiere Pro CC 2020မှာကျွန်တော်တို့ကဒီမှာပေါ့နော်ဒီနေရာမှာကျွန်တော်တို့ဒီအသံဖိုင်လေးတွေကို select မှတ်မယ်ဆိုရင်ဒီနေရာမှာအသံဖိုင်မပါဘူးပေါ့နော်မပါတော့သူက select မဝင်ဘူးဖြစ်အသံဖိုင်ပါတဲ့နေရာလေးတွေပဲ select ဝင်သွားတယ်ကျွန်တော်တို့ delete လုပ်လိုက်တဲ့အခါမှာကျတော့ select ဝင်တဲ့ဟာကိုပဲ delete လုပ်သွားတာပေါ့နော်ပြန်ဘက်ဆုပ်မယ်ဆိုရင်တော့ control z နဲ့ဘက်ဆုပ်ပေးရမှာဖြစ်ပါတယ်အဲ့ခါကျတော့အကုန်လုံးကို select မှတ်ချင်တယ်ဆိုရင်တော့သူကဒီအကုန်လုံးဝင်နေတဲ့နေရာကနေပြီးတော့ select မှတ်ပေးရမှာဖြစ်ပါတယ်နော်ဒီလိုမျိုး select မှတ်ပေးရတယ်ပြီးမှပဲကျွန်တော်တို့ကဒီအသံဖိုင်လေးတွေကိုမလိုချင်ဘူးဆိုရင် right click နှိပ်တယ် right click နှိပ်ပြီးတော့ unlink လုပ်တယ် unlink လုပ်ပြီးမှဒီအောက်ကလေးကို select ပြန်မှတ်ပြီးမှ right click ထောက် clear လုပ်လို့ရပါတယ် clear လုပ်လိုက်တာနဲ့သူကတပြိုင်တည်းဒီနေရာမှာဟိုပေါ့နော် clear လုပ်လိုက်တာနဲ့သူကvideo file လေးတွေပဲကျန်ခဲ့မှာပေါ့နော်အဲ့လိုမျိုးနည်းလမ်းနဲ့သုံးလို့ရပါတယ်ဒါကကြတော့ video တွေကို timeline ထဲကိုထည့်ပုံထည့်နေဖြစ်ပါတယ်နော်ဒီ new pin မှာနေပြီးတော့ထည့်တာပေါ့နော် video လေးတွေပြီးတော့ audio အသံ file လေးတွေကိုကျွန်တော်တို့က right click ထောက်မယ် right click ထောက်ပြီးတော့ new pin ဆိုပြီးတော့အသံ file လေးတစ် file လောက်လုပ်ချင်တယ် audio ဆိုပြီးတော့ပြီးတော့လွတ်တဲ့နေရာမှာ click ချက်ချပါမယ်ဒါဆိုရင် audio လေးတွေထည့်လို့ရပြီပေါ့နော် audio လေးတွေထည့်မယ်ဆိုရင်သူ့ကို double click နှိပ်ပေးရမှာဖြစ်ပါတယ် right click ထောက်ပါတယ် right click ထောက်ပြီးတော့ import folder ဆိုပြီးတော့နှိပ်ပေးရမှာဖြစ်ပါတယ် import နဲ့နေပြီးတော့ audio file လေးတွေကဘယ်နေရာမှာရှိနေလဲပေါ့နော်အဲ့လိုဆိုရင်ကျွန်တော်တို့ကဲဒါဆိုရင်ကျွန်တော်တို့ရဲ့အခု Adobe Premiere Pro CC 2020ထဲမှာပေါ့နော် Adobe Premiere Pro 2020ထဲမှာကျွန်တော်တို့ကသရှင်း file တွေကိုဘယ်လိုမျိုးထည့်မလဲပေါ့နော်သရှင်း file တွေကိုထည့်ပုံထည့်နေကြတော့ဒီမှာ audio ဆိုပြီးတော့ကျွန်တော်တို့ကဘိန်းလေးတစ်ခုပေါ်ထားတယ်အဲ့ဒီဘိန်းလေးကိုကျွန်တော်က delete လုပ်မယ်ဆိုရင် right click ထောက်ပြီးတော့ဒီမှာ clear လုပ်လို့ရတယ်နောက်ထပ်တစ်ခုကပြန်ပြီးတော့အသစ်ပြင်လို့ရှင်နေဆိုရင် right click ထောက်ပါတယ် right click ထောက်ပြီးတော့ဒီနေရာမှာ new page လုပ်အောင်လေးရပါတယ်ကျွန်တော်တို့ကအဲ့လိုမျိုးမဟုတ်ဘူးတစ်ခါတည်းနဲ့ right click ထောက်မယ် import နဲ့တစ်ခါတည်းထည့်မှာပေါ့နော် import ပြီးတော့မိမိတို့ဘယ်နေရာမှာတင်ထားလဲဒီနေရာမှာဆိုရင် M207 K-Mount 7အလွမ်းဆိုပြီးတော့ပေါ့နော်ကဲဒါဆိုရင်တော့ M207 K-Mount အလွမ်းဆိုတော့ဟွာပေါ့နော်ဒီတရှင်း file ကိုထည့်မှာပေါ့နော်ထည့်မယ်ဆိုရင် select မှတ်မယ် select မှတ်ပြီးတော့ import folder ဆိုပြီးတော့ရွေးပေးရမှာဖြစ်ပါတယ် import folder ကဲဒါဆိုရင်တော့ဒီနေရာမှာအဲ့ဒါတရှင်း file လေးရလာပြီပေါ့နော်အဲ့တရှင်း file လေးကို double click နှိပ်ပါတယ် double click နှိပ်ပြီးတော့မိမိတို့ကဘယ်တရှင်းကိုဒီနေရာလေးမှာထည့်ချင်တယ်ပေါ့နော်အသံဖိုင်ကိုဘယ်အသံဖိုင်ကိုထည့်ချင်တယ်ပေါ့နော်ကဲဒါဆိုရင်ဒါလေးကိုထည့်မယ်
ဲဒီလိုမျိုးပေါ့နော်ဒါကနမူနာဒီနေရာမှာ source ကလေးဒီဘက်မှာကျွန်တော်တို့ဟိုဟာဟိုဒီဖိန်ထဲကတချမ်းဖိုင်ကို double click နှိပ်လိုက်လို့ရှိရင်ဒီနေရာလေးကိုရောက်လာမယ်ဒီနေရာလေးမှာကျွန်တော်တို့ play ကြည့်လို့ရှိရင်ဒီတချမ်းဖိုင်လေးက okay တယ်ကျွန်တော်တို့အတွက်ဒီ video file လေးထဲမှာထည့်ဖို့အသင့်ဖြစ်တယ်ဆိုရင်တော့သူကိုအောက်ကိုဆွဲထည့်ပုံဆွဲထည့်နေရဒီလိုမျိုးကျွန်တော်တို့ထည့်လို့မရဘူးပေါ့နော်ဒီနေရာမှာဆွဲထည့်ပေးရမယ်ဒါလေးကို audio win ဆိုတဲ့နေရာလေးမှာဆွဲထည့်ပေးရပေါ့နော်အဲ့ဒါဆိုရင်ဒီနေရာမှာ play လို့ရပြီဒါတော့ဟိုဟာဗီဒီယိုဖိုင်လေးတွေရယ်တချမ်းဖိုင်လေးတွေရယ်edit လုပ်တဲ့အခါမှာထည့်ပုံထည့်နည်းဖြစ်ပါတယ်နော်ဒါလေးကိုပြန်ပြီးတော့ back ဆုပ်မယ်တခြားဖိုင်လေးတွေလည်းအများကြီးထည့်လို့ရပါသေးတယ်သူ့ကို right click ထောက်ပြီးတော့ import ကနေပြီးတော့ကိုက file တစ် file ချင်းစီကိုလည်းထည့်လို့ရတယ်နောက်ပြီးတော့ဒီနေရာမှာ video တစ်ခုချင်းစီကိုလည်းထည့်လို့ရတာပေါ့နော်ကဲဒါဆိုရင်တော့ဒါအသံဖိုင်လေးတွေတချမ်းဖိုင်လေးတွေနောက်ပြီးတော့ဗီဒီယိုဖိုင်လေးတွေကိုထည့်ထည့်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုဖိုင်သင်ခန်းစာတွေကိုကြိုက်နေတဲ့ဆိုရင်တော့ like comment and share များဖြင့်အားပေးနိုင်ပါတယ်ကျွန်တော်ရဲ့ဒီ MITDC ရန်ကုန် YouTube channel မှာလည်းသူကဝင်ပြီးတော့လေ့လာနိုင်ပါတယ်ကျွန်တော်တို့ဒီ MITDC ရန်ကုန် online university ကိုဝင်လိုက်လို့ရှိရင် playlist ဆိုတာရှိပါတယ်အဲ့ playlist တွေမှာမိမိတို့ဝါသနာပါတဲ့ဘာသာရပ်တွေကို free အခမဲ့လေ့လာလို့ရမှာဖြစ်ပါတယ်နော်ဒီ YouTube channel ကိုကြိုက်နေတဲ့ဆိုရင်လည်း like comment and share များဖြင့်အားပေးပါsubscribe လေးလုပ်ထားပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုဖိုင်သင်ခန်းစာမှာရှင်းဆက်ပြီးတော့လေ့လာကြည့်ပေါ့နော်